ယခုဖတ်ပြမယ့်စာအုပ်ကတော့2020ပြည့်နှစ်ဧပြီလမှာထုတ်ဝေခဲ့တဲ့ဒေါက်တာမြင့်စောရဲ့ကိုဗစ်နောက်ကြောင်းပြန်ဂေဟဗေဒနဲ့လူမှုစီးပွားအမြင်မှလေ့လာခြင်းစာအုပ်ပဲဖြစ်ပါလေ။အဲ့ဒီစာအုပ်ဟာစာမျက်နှာ66မျက်နှာပါရှိပြီးအခန်း9ခန်းခွဲထားပါလေ။အခန်း1ကျုပ်တို့ဖန်တီးတဲ့ကာယောဂအခန်း2ကြိုမြင်ခဲ့တဲ့ကပ်ဘေးအခန်း3ထွက်နှုံးမြင့်မွေးမြူရေးသို့မဟုတ်ယောဂါဘူးဆက်ယုံများအခန်း4စနစ်ကိုစမ်းစစ်ကြရအောင်အခန်း5လမ်းများခရီးများအကြောင်းအခန်း6ကျမ်းမာရေးပြုလဲခြင်းအခန်း9ဤကုန်းစကားတို့ဖြစ်ပါလေဒီကနေ့ဖတ်ပြမယ့်အခန်းကတော့အခန်း4စနစ်ကိုစမ်းစစ်ကြရအောင်ဖြစ်ပါလေမီးလောင်နေတဲ့အခါမီးတပ်သမားတွေကိုလုံလောက်တဲ့လက်နဲ့ကြိယာပေးရင်အတော်တန်အပြည့်စည်လောက်နဲ့မီးငိမ့်အောင်လှုပ်လို့ရတယ်ဒါပေမဲ့အရှိတဖြစ်အတွက်ကတော့မီးဘေးကာကွယ်ရေးစီမင်းစည်းကမ်းတွေချတာအထင်းအကွက်တွေလုပ်ရမှာပါပြည်သူကဘေးထွက်ဆိုးကျိုးတွေကိုထမ်းနေရပြီးစီးပွားရေးလုပ်ငန်းကြီးတွေကအမျက်ရနေတဲ့ဇနစ်ကိုမထိန်နိုင်ရင်နောင်လာမယ့်အနာဂတ်မှာကြုံရမယ့်ကပ်ဘေးတွေကိုရှောင်လွှဲဖို့ခက်ပါလိမ့်မယ်ကပ်ဘေးနဲ့ပတ်သက်ပြီးရေတို့ရေရှည်ဘာတွေစဉ်းစားဖို့လိုတယ်လဲဆိုတာနဲ့ပတ်သက်ပြီးရော့ဒ်ဝဲလီကအထက်ပါတိုင်းပြောပါတယ်မကြာခင်ကသူ့ရဲ့ဆောင်းပါးတစ်ပုဒ်ကိုလည်းခုလိုတက်တဲ့ခေါင်းစဉ်တက်ပါတယ်အရင်းရှင်ဇနစ်ဟာယောဂါဖြစ်ပေါ်ရာအဓိကနေရာပဲ Capitalism is a disease hotspot စစ်ကဲပြောင်းလဲမှုဆန်ရာဇီဝဗေဒပညာရှင်ဖြစ်တဲ့ Rob ရဲ့အဆိုအရတော့ SARS လို H1N1 လို Wet Tooth Quail လို Ebola လို့အခု COVID လို့ကူးစက်ယောဂါဘေးတွေကိုအကြမ်းဖျင်းနှစ်ခုခွဲကြရတယ်ဝေးလံခေါင်ပြားဒေသတွေကနေလာတာနဲ့ဆက်ယုံပုံစံထွက်နှုံးမြင့်မွေးမြူရေးလုပ်ငန်းတွေကနေလာတာဒါပေမဲ့ဒီနှစ်ခုဟာတိတ်မကွဲပြားတာများတယ်ဝေးလံခေါင်ပြားဒေသကပိုးမွှားဟာထွက်နှုံးမြင့်မွေးမြူရေးလုပ်ငန်းမှာကြီးမားလာပြီးလူစီရောက်လာတဲ့အကြောင်းတွေပြောခဲ့ကြပြီးအခေါင်ပြားဒေသတွေထဲကိုလုပ်ငန်းကြီးတွေကရောက်လာတာဒေသခံအသေးစားတွေကိုလည်းသူတို့ထုတ်လုပ်မှုခွင့်ဆက်တဲ့ထက်လိုက်တာဒါမှမဟုတ်သိမ့်ပိုက်လိုက်တာတွေဖြစ်နေခဲ့တယ်အရင်ရှင်ကုံထုတ်လို့မှုဝင်းဆက်မှာကြီးလက်မျိုးပြဆိုတာလဲတိတ်မကွဲပြားတော့ဘူးတေချာတဲ့ရလတ်တစ်ခုကတော့အသက်ထွက်ပေါ်လာတဲ့ကူးဆက်ယောဂါ၄ပုံ၃ပုံဟာတော်ရန်ဒိဋ္ဌံသူမဟုတ်မွေးမြူရေးဒိဋ္ဌံတွေမှာအစပြုနေတယ်ဆိုတဲ့အချက်ပါပဲကဘာကိုဒီအခြေအနေရောက်အောင်မောင်းနေလာတာဟာအမျက်ပဓာနစီးပွားရေးစနစ်ပဲလို့ Rob ကဆိုပါတယ်တတဝါတွေစီကနေလူစီကိုဗိုင်းရပ်စ်ပိုးမွှားလွတ်စင်လာတဲ့ဖြစ်စဉ်တွေဘယ်ကဘဲဆက်ဆက်ကာယောဂါဖြစ်စီဖို့တဲခင်းပေးတဲ့အခြေအနေတစ်ခုကသိသိမှုပါ1918စပိန်တိုကွေးလို့ကျုပ်တို့တည်ကြတာဟာတကယ်တော့အမိမှားနေတာပါစပိန်မှာစတာမဟုတ်ပါဘူးအဲ့ဒီကာလကလူတွေတရိတ်ဆန်တွေကြက်ငှက်တွေကြက်သိနေထိုင်ကြတဲ့ကန်ဆက်ပြည်နယ်အမေရိကန်မွေးမြူရေးခြံတွေကလာတာဖြစ်ဖို့အများဆုံးပါ1940ကနေ2004အထိဖြစ်ခဲ့မှုတဲ့ကူးစက်ယောဂါတွေကလည်းမွေးမြူရေးသိသိထူထပ်တဲ့အမေရိကန်အရှေ့မြောက်ပိုင်းအနောက်ဥရောပဂျပန်အရှေ့တောင်ဩစတြေးလျဒေသတွေမှာလို့လေ့လာချက်တခုကဆိုပါတယ်လွန်ခဲ့တဲ့ဆယ်စုနှစ်တွေမှာတော့ကုန်ထုတ်လုပ်ငန်းတွေအာရှကိုပြောင်းရွှေ့ကြတာကြောင့်လူတွေတရဝါတွေပိုးပြီးနီးနီးကပ်ကပ်နေလာကြရပါတယ်အစောပိုင်းတုတ်ကွေးစားတုတ်ကွေးတွေဟာတမိုင်းတလျှောက်လူတွေမွေးမြူရေးလုပ်ငန်းတွေအထူးထပ်ဆုံးနေထိုင်မှုလို့မှတ်တမ်းပြုကြတဲ့ဂွမ်တောင်းခရိုင်ကစတာပါဝူဟန်မြို့တည်ရှိတဲ့ဟူဘေးခရိုင်ဟာဂွမ်တောင်းရဲ့မြောက်ဘက်မှာရှိပါတယ်လွန်ခဲ့တဲ့ဆယ်စုနှစ်အတွင်းမှာအ धिक ကုန်ထုတ်လုပ်မှုဗိုလ်ချက်တစ်ခုဖြစ်လာတဲ့ဒေသပါဝူဟန်မြို့ကြီးမားလာတဲ့အခါဘေးပတ်ဝန်းကျင်ကတစ်တောတွေကြီးလက်ဒေသတွေစီကိုချက်ထွင်လာပါတယ်ကြီးလက်ကအသေးစားလက်သမားတွေဟာကျယ်ပြန့်လာတဲ့စင်းရဲသားရက်ွက်တွေကိုရောက်လာပါတယ်စင်းရဲသားရက်ွက်တွေဟာမြို့နဲ့တောရဲ့ဂျားတဲကတရားဖြစ်လာပါတယ်ရက်တီဖို့အတွက်အနီအနာတောထဲမှာအမဲလိုက်ကြထောင်ချထောင်ကြတောထဲကတင်းခွေချက်မိချောင်းလင်းတို့တောကြောင်တွေကိုအရှင်မွေးဖို့ကြိုးစားကြနဲ့အရင်နဲ့အရင်ဆိုတာတွေလည်းမကွဲမပြားဖြစ်လာပါလေတရုတ်သုတေသနပညာရှင်တွေရေးကြတဲ့ Chan Magazine မှာမကြာခင်ကဖော်ပြခဲ့တဲ့ကူးစက်ခြင်းဟာကာယောဂါဘေးအတွင်းတရုတ်ပြည်တွင်းအခြေအနေတွေကိုနားလည်လို့တဲ့ပြည်သက်ကြောင့်ပြန့်နှံ့သွားတဲ့ဆောင်းပါးပါဆောင်းပါးရှင်ကအထက်မှာဖော်ပြခဲ့တဲ့အခြေအနေတွေကိုရည်ညွှန်းပြီးပူအိုင်မီဖို့မြို့ကြီးလေးမြို့ထဲကတမျိုးလိုအရက်စကားနဲ့ပြောကြတဲ့ဝူဟန်မြို့ရဲ့အောက်မှာနောက်ထပ်မီးဖို့ရှိတယ်လို့တင်စားပြောပါလေအဲ့ဒါကတော့အရင်ရှင်စိုက်မွေးစနစ်နဲ့မြို့ပြဖြစ်တည်မှုရောထက်ထားတဲ့စစ်ကဲပြောင်းလဲမှုဟင်းပေါင်းအူကြီးဖြစ်ပါတယ်တဲ့။ကမ္ဘာစီးပွားရေးစနစ်ရဲ့ကြောရိုးကဆက်မှုနဲ့မြို့ပြဖြစ်တည်မှုပါ။ယခုနောက်ဆုံးရောက်လာတဲ့ကိုရိုနာဗိုင်းရပ်စ်ဟာတော်ရိုင်းစစ်မြစ်ကနေဆက်မှုမြို့ပြကြောရိုးကို
ပြန့်နှံ့သွားတာကြောင့်ကျွတ်တုခေတ်ကာလရဲ့နိုင်ငံရေးစည်းဝါးရေးနှစ်ဖက်စလုံးကိုကိုစားပြုတဲ့ပလိယောဂါလို့သူကရည်ညွှန်းပါတယ်။ဖြစ်နေတဲ့ကပ်ဘေးဟာတရုတ်ဗိုင်းရပ်စ်တို့ယဉ်ကျေးမှုတို့မဟုတ်ပါဘူး။အရင်းရှင်စနစ်ရဲ့စည်းဝါးရေးပထူကြီးပါ။မြေသိမ်းမှုတောတောင်တဲအထိချက်ထွေမှုတွေကိုငွေလုံးငွေရင်းကဥဆောင်နေတာပါ။ကပ်ဘေးဖြစ်စေတဲ့နေရာတွေကိုလက်ညှိုးထိုးဆိုရင်နယူးယောက်တို့လန်ဒန်တို့ဟောင်ကောင်တို့ပေကျင်းတို့ကိုလည်းခြံထားခဲ့လို့မရပါဘူး။2008စီးပွားပြက်ကပ်ပြီးမှအမေရိကန်က Goldman Sachs လုပ်ငန်းကြီးဟာကမ္ဘာအကြီးဆုံးဝက်မွေးမြူရေးလုပ်ငန်းကိုပိုင်တဲ့ရွှမ်ခွေရင်းနှီးမြှုပ်နှံမှုကုမ္ပဏီကြီးရဲ့ Share 60ရာခိုင်နှုန်းကိုဝယ်ခဲ့ပါတယ်။ Fujian Hainan စတဲ့ပြည်နယ်တွေကမွေးမြူရေးလုပ်ငန်းပန်းဆိုင်မှုတန်ဖိုးသန်းပေါင်းများစွာကိုဝယ်ယူခဲ့ကြပါတယ်။ဥစ္စာစုပြုံတိုးပွားလာဖို့ပဲဥတည်တဲ့အရင်းရှင်ကုန်ထုတ်လုပ်မှုစနစ်ဟာပထမဆုံးလည်းမဟုတ်နောက်ဆုံးလည်းမဖြစ်နိုင်တဲ့ကပ်ဘေးထဲကိုခေါ်လာခဲ့ပါပြီ။နိုင်ငံရေးစနစ်ကထိန်းချောင်းပေးမှလားကပ်ဘေးဆိုင်ရာဖြစ်နိုင်ခြင်းအစီရင်ခံစာတွေကိုရနေတဲ့အမေရိကန်လွှတ်တော်အမတ်တွေဟာတန်းနဲ့ချီတဲ့ share တွေကို February 2020လလယ်ကထုံရောက်ခဲ့ပါလေသူတို့ထဲကတချို့ဟာတည်င်းဌာနတွေရှေ့ထွက်ပြီးဘာမှပူပန်စရာမရှိပါဘူးဆိုတာမျိုးပြောနေပါသေးတယ်စီးပွားရေးစနစ်နဲ့တွဲပါနေတဲ့ကိုရဖို့ကိုလုပ်ကိုအတွက်ကိုကြည့်ဆိုတာအလွန်ကျွံတတိပုဂ္ဂလဖြစ်မှုကလည်းနေရာတကာမြင်သားနေပြန်ပါလေအမွေးမပါတဲ့ကြံမျိုးတစ်ခုကိုမွေးမြူရေးလုပ်ငန်းတစ်ခုကစမ်းသပ်ခဲ့ဘူးပါလေအမွေးဖယ်ရတဲ့အလုတ်တက်တာပြီးအမျက်ပိုရဖို့ရည်ရွယ်တာပါဂွမ်တောင်းမှာဘဲတွေကိုရာတီပြောင်းပြန်မီးပေးပြီးအမျက်နှဆရအောင်လုပ်ပါလေကွန်ပစ္စည်းရဲ့အတုံးဝင်မှုတန်ဖိုးကိုအ धिक ဥတည်တာမဟုတ်ပဲထပ်ပိုးအမျက်ကိုဗဟုပြုထုတ်လုပ်မှုတွေကြောင့်စိုးကျိုးတွေများလာပါပြီထွက်နှုံးမြင့်မွေးမြူရေးလုပ်ငန်းတွေကနေအသားငါးနဲ့ကာယောဂါတွေတွဲထုတ်နေတာကိုဘယ်လိုလုပ်မလဲအရာရာကိုကုန်စည်ပစ္စည်းအဖြစ်ဈေးွက်တင်ဖို့ဈေးသတ်မှတ်ဖို့ထပ်ပိုးအမြတ်ရဖို့ဥတည်တဲ့အရင်းရှင်ကုန်ထုတ်လုပ်မှုပြဿနာကိုကပ်ဘေးအတွင်းမှာကြုတ်တုစဉ်းစားကြရပါမယ်။ဒီနေ့ကမ္ဘာမှာကာကွယ်ရေးဝတ်စုံတွေနဲ့တွာလာနေကြတာမျက်နှာဖုံးတွေလက်အိတ်တွေဝတ်ထားကြရတာပုံမှန်မြင်ကွင်းတစ်ခုဖြစ်နေပါပြီ။ဤပညာတွေဘလို့တိုးတက်လာပြီမဲ့ကမ္ဘာဟာလူသားကိုဖော်ရွေးမှုနည်းနည်းလာပါလားလို့တွေးမိပါတယ်။ကာယောဂါအတွင်းကကြုတ်တုဟာဒီမတိုင်ခင်ကတည်းကရှိနေတဲ့မြေကဘာရဲ့အလွမ်းဆက်ကိုတွေးကြဖို့လိုပါမယ်။မွေးမြူရေးလုပ်ငန်းတွေကနေပဋိဇီဝဆေးမတူးတဲ့မိုက်ခရိုပိုးမွားတွေနဲ့အညစ်ကြွေးတွေစီးဝင်လာတဲ့ငပြောခင်းတွေကပိုးတက်ဆွေးတွေရေရင်းမြစ်ထဲထောက်လျှောက်စီးဝင်နေတယ်။ရှူသွင်းလိုက်တဲ့လေထဲမှာအသက်တူစီမဲ့အမှုန်တွေပါနေတယ်။နှစ်စဉ်တန်းတဲ့ချီတည်နေတဲ့ကင်ဆာယောဂါရဲ့သုံးပုံနှစ်ပုံဟာတဘာဝပတ်ဝန်းကျင်အစိတ်အတောက်တွေကြောင့်ဖြစ်ရတာ။ညဉ့်ညမ်းမှုတွေကုန်ထုတ်လုပ်မှုရဲ့ဘေးထွက်ဆိုးကျိုးတွေတနည်းအားဖြင့်ရောက်သွားမှာပေါ့ကိုနဲ့မဆိုင်လို့တွေးရင်နေစရာရှားလာခဲ့ကြပြီမိုးအစုံမြေအစုံချက်ထွင်ကြရင်ကျွတ်တို့ဘာသာတောက်ထဲမှာပြိမိကြပြီကိုအိမ်ထဲမှာပြိမိနေကြရင်လွတ်လပ်တဲ့ဂုံသွေးရေးတို့ globalization တို့ရဲ့ဂတိကဝတ်တွေကိုယုံကြည်ခဲ့ကြလွဲချော်ခဲ့ကြဒါတွေကိုပြန်ဆင်ခြင်ကြည့်ဖို့လိုပါမယ်ဟီတီနိုင်ငံရဲ့တဘာဝပတ်ဝန်းကျင်ပျက်စီးမှုကပြင်သစ်ကိုလိုနီဘဝတွေကစပါတယ်ဒေသတော်တော်များများကလွင်တီးကောင်ဖြစ်ကြံခဲ့ပါတယ်လွတ်လပ်ရေးရပြီးအိန္ဒိချင်းအမေရိကန်ဩဇာအောက်ရောက်သွားတော့လေတန်ဇာတထုတ်ယူခံရတာအမေရိကန်အားကိုးနဲ့တကူပြတဲ့အာဏာရှင်တွေကိုပြည်သူကဘာမှလုပ်မရတာနဲ့ပဲနှိမ်ကုန်းချုပ်ပါတယ်အမေရိကန်နဲ့ကနေဒါကော်ပိုရေးရှင်းတွေကဒေါ်လာဘီလီယံ20လောက်တန်ဖိုးရှိတဲ့တပ်တူတိုက်တွေကိုတူးသွားတာပါမှတ်မှတ်ရရကတော့အမေရိကန်သမ္မတကလင်တန်လက်ထက်မှာဖြစ်ခဲ့တာပါဟေတီတောင်သူတွေကိုကာကွယ်ဖို့အစိုးရကပြည်ပဆန်တင်သွင်းမှုကိုအခွန်30ရာခိုင်နှုန်းကောက်ပါတယ်Neoliberal အရင်းရှင်ဝါဒအလိုမှာတော့လွတ်လပ်တဲ့ကုန်သွယ်ရေးကိုပိတ်ဆို့တယ်ပေါ့။ယာတီဘေးစတာတွေကြောင့်ဟီတီကကမ္ဘာငွေကြီးရန်ပုံငွေအဖွဲ့ကနေငွေချီးတဲ့အခါကလင်တန်ကငွေလိုချင်ရင်အမေရိကန်ကသွင်းလာတဲ့ဆန်စပါးအတွက်အခွန်ကိုလျှော့ပေးရမယ်လို့တောင်းဆိုပါတယ်။ဟီတီက300ရာခိုင်နှုန်းအထိအခွန်လျှော့ချပေးလိုက်တဲ့အခါအမေရိကန်ကတင်သွင်းတဲ့ဈေးပေါ်တဲ့ဆန်တွေဟာတနိုင်ငံလုံးပြတ်သွားပါတယ်။အမျက်ထွက်သွားတာကတော့စပါးဆိုင်တဲ့သမ္မတကလင်တန်ရဲ့အာကင်ဆက်ပြည်နယ်ပါပဲ။ဟီတီမှာတော့နိုင်ငံရဲ့စားနပ်ရိက္ခာ52ရာခိုင်နှုန်းကိုပြည်ပကတင်သွင်းရတဲ့ဘဝရောက်သွားတယ်။ဟီတီတောင်သူတွေဟာမြေယာစွတ်ခွာပြီးမြို့ပြဆင်းရဲသွားတဲ့အဖြစ်ပြန်ကျရက်ွက်တွေမှာနေကြရတယ်။2010ဟီတီငယ်လျင်ကြီးဖြစ်တဲ့အခါကြီးလဲကရွှေ့လာတဲ့သူတွေအများကြီးတည်ကြည်ကြရပါတယ်။လက်ရှိကမ္ဘာရဲ့လူမှုစီးပွားလဲပတ်မှုမှာဆင်းရဲတဲ့နိုင်ငံတွေရဲ့တဘာဝရင်းမြစ်ကိုချမ်းသာတဲ့နိုင်ငံတွေကစုပ်ယူဘေးထွက်ဆိုးကျိုးတွေကိုဆင်းရဲသားတွေထံတင်ပို့ခံရမှုကဖြူဖြစ်စဉ်လိုပဲသဘောထားခဲ့ကြတာပါဒီကပ်ဘေးထဲမှာအားလုံးအတူတူပဲဆိုတဲ့ယူဆချက်ဟာလည်းအပြည့်ဝတော့မမှန်ဘူးလို့မိုက်ကယူဆပါတယ်သူကတိုင်တန်နဲ့တင်မောကြီးပေါ်ကအသက်ကလေးများဆိုတာနဲ့ဥပမာပေးပါတယ်
ဆင်းရဲချမ်းသာကွာဟမှုကြီးတဲ့ကဘာမှာအသက်ငယ်လေးတွေဟာတဏှာနဲ့အာနာချုပ်ကန်သူတစုရဲ့လက်ထဲမှာလို့သူကဆိုပါတယ်။နယူးယောက်ကမဂ္ဂဇင်းမှာကပ်ဘေးတီတဘာဝဘေးဒဏ်မဟုတ်ဆိုတဲ့ဆောင်းပါးတစ်ပုဒ်ကို AP 73ကဖော်ပြခဲ့ပါတယ်။ဆောင်းပါးရှင်ကိတ်ဘရောင်းကကပ်ဘေးကိုဖြစ်စေတဲ့စီးပွားရေးစနစ်ရဲ့လက်ချက်တွေကိုဝေဖန်ပြတာပါ။ကိတ်ဘရောင်းကမကြသေးမီကပ်ဘေးမတိုင်မီရက်တွေအထိသူနဲ့အိန်းကြီးချင်းဝက်စလီတို့ရဲ့မနက်ခင်းလုပ်ငန်းကိုရေးပြပါတယ်။မနက်တိုင်းမှာနှစ်ယောက်သားပွိဖက်နှုတ်ဆက်ကြတယ်။ရက်ွက်ထဲကမြေခွက်လေးမှာတူးကြဆွားကြစိုက်ကြပြူးကြတယ်။မြေဩဇာလုပ်တယ်။ရလာတဲ့အသီးနှံလေးတွေကိုစားဖို့အိမ်ပြန်တည်ကြတယ်။ကိတ်ကသူ့ရဲ့ဆောင်းပါးကိုခုလိုနှီးကုန်းချုပ်ပါတယ်။ကပ်ဘေးမှာအထီးကျန်နေရတဲ့အခါကဘာပေါ်မှာအကျိုးဆက်တွေဟာနက်နက်ရှိုင်းရှိုင်းချိတ်ဆက်နေပါလားလို့ပို့တွင်းမိတယ်။တလောကလုံးကိုရောက်တဲ့ဂေဟာစနစ်ခွင်းဆက်ကြီးကအားလုံးကိုချီနှောင်ထားပါလားဆိုတာဆင်ခြင်ကြရအောင်ပါ။ကပ်ဘေးကြီးပြီးသွားရင်ဝက်စလီနဲ့ကျမပြန်စိုက်ကြပြိုးကြမယ်။တခြားလူတွေပါလာဖို့မျှော်လင့်တယ်။တကဘာလုံးနဲ့မြေကဘာဆိုတဲ့ကို့ဥယျင်ခြံလေးကိုပြန်ဂရုစိုက်မယ်လို့မျှော်လင့်ပါတယ်။အခုဖတ်ပြခဲ့တာကတော့အခန်းလေးစနစ်ကိုစမ်းစစ်ကြရအောင်ဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။